အားလုံးပဲမင်္ဂလာပါ UK Matchday နဲ့ Champion ဖြစ်တဲ့အတွက်တင်းကောင်းအနေနဲ့ဒါ Newcastle အသင်းကအခုသူတို့ဝင်မဲ့ကစားမတွေအားလုံးကိုစပြီးတော့ကြည့်နေပြီဆိုတော့နီးပြတဲ့ဘသူဖြစ်မလဲမဖြစ်ဘူးအနောက်မှသူတို့ဝယ်ဖို့စပြီးတော့စဉ်းစားနေတဲ့ကစားမတွေထဲမှာနံပါတ်1 Newcastle ရဲ့ကစားမအသစ်ဖြစ်လာမဲ့သူကဒါ Premier League မှာလည်းကစားခဲ့ဖို့သူတို့ Liverpool ရဲ့ကစားမဟောင်းဖြစ်တဲ့ Philippe Coutinho ဖြစ်နေပြီဘာကြောင့် continue ဖြစ်လဲဆိုတော့ Barcelona အသင်းကလောက်ခလာစာမြင့်တဲ့သူ့ကိုရှင်းထုတ်ဖို့လုပ်တဲ့အချိန်မှာ Philippe Coutinho ဟာရောင်းချခံရဖို့အနည်းဆက်ဆုံးရှိတယ်။တချိန်တည်းမှာပဲ Newcastle ရဲ့ situation ကဘယ်လိုလဲဆိုတော့အလဲလက်အသင်းအဆင့်တန်းရှိသလိုတန်းစင်းစုံမှာရုန်းကန်နေရတဲ့အချိန်ထိတ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုတခါတည်းခေါ်ယူတာထက်တဖြည်းဖြည်းနဲ့အဆင့်တန်းရှိတဲ့ကစားသမားတွေကိုခေါ်ယူအားဖြည့်ရမယ့်အစီအနေထားကြောင့်ဒါPhilippe Coutinho လို Barcelona ကလည်းရောင်းချင်တဲ့သူ့ကစားမဘက်ကိုလည်းပြန်လေတိဆောက်ချင်တဲ့အခြေအနေမျိုးရှိတဲ့ကစားမတွေကိုဥတည်ခေါ်ဖို့ရည်တဲ့အခါ Barcelona ကစားမဟာသူ့ရဲ့ပထမဆုံးကစားမဖြစ်လာနိုင်တယ်။ဒီကြားထဲမှာ Premier League ကထိပ်တန်းကလပ်တွေကကစားမတွေကလည်းသူတို့အတွက်ရေပန်းစားတဲ့သူတွေမှပါတယ်။ဘလောက်ထိဆိုရင်ဒါ Liverpool နဲ့စာချုပ်တက်တန်းတစ်ဖက်ကို5သိန်းထိတောင်းထားတဲ့ Mo Salah တို့တော့ Haaland တို့ Pogba အပါအဝင်ထိပ်တန်းနဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားမတွေတော်တော်များများဟာNewcastle နဲ့တရင်ထွက်နေသလိုဒါ Salah တို့ဒီတစ်ဖက်က Haaland တို့နောက်ဆုံး Pogba တို့ဆိုရင်တော့လေးတလေးနဲ့ Newcastle ကိုပြောင်းမယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ဒါတစ်ဖက်မှာတော့ Arsenal အသင်းမှာကစားခဲ့ဖို့သလို Juventus မှာလောက်ခလာစာမြင်ပြီးတော့အထွက်ခွာခြင်းနဲ့ Aaron Ramsey ကလည်း Newcastle ရဲ့ပြစ်မှတ်ဖြစ်တယ်။ဒါပြီးခဲ့တဲ့တစ်ခေါက် Sheikh Mansour တို့ဒါ Man City က Man City ဝယ်ခဲ့သလိုမျိုး Newcastle ကို Belsam တို့ဝယ်ဖို့ကြိုးပမ်းနေအချိန်တွေက Ramsey က Newcastle အသင်းကိုပြောင်းနိုင်ဖို့ရှိတယ်ဆိုသတင်းတွက်ခဲ့ပြီးတော့မှအခုနောက်တစ်ချိန်ထပ်ပြောင်းဖို့လုပ်နေတယ်။ဒါတစ်နှစ်ကို10တန်းလောက်ပေးနေရတဲ့လောက်ခလာစာကြောင့် Juventus ကရောင်းဖို့လုပ်တဲ့အချိန်မှာ Newcastle အသင်းကသူ့ကိုခေါ်ယူခြင်းနဲ့အတွက်ကြောင့် Coutinho, Aaron Ramsey စတဲ့ကစားသမားတွေဟာပထမဆုံးရောက်လာမယ့်ကစားသမားတွေဖြစ်တယ်။ဒီနေရာမှာ Newcastle နီးပြားတဲ့အဖြစ် Antonio Conte အပါအဝင်ထိတ်တဲနီးပြားတွေရှိနေစေဖြစ်တယ်။ဒါပေမဲ့ Steven Gerrard ကိုတော့စပြီးချင်းကပ်နေသလိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ့် front line ဘက်ကလည်း Newcastle နီးပြားတဲ့ဖြစ်လာနိုင်ဖို့ရှိတယ်။ဒါပေမဲ့အဲ့ဒီကစားသမားတွေကိုဦးတည်မဲ့သူကဘယ်သူဖြစ်မလဲ။အဲ့ကစားသမားတွေကိုဥဆောင်ပြီးတော့အပြောင်းရွှေ့ဈေးကွက်မှာငွေတွေအများကြီးသုံးဖို့အတွက် Newcastle ဘလောက်သုံးခွင့်ရမလဲဆိုတဲ့မေးခွန်းတွေလည်းရှိတယ်။အဲ့မေးခွန်းကဘာလဲဆိုတော့ Newcastle အသင်းဟာလာမယ့်စောင်းရာသီဈေးကွက်မှာထင်ငွေတွေအများကြီးသုံးခွင့်ရမယ်။သူတို့ဘလောက်ထိသုံးခွင့်ရလဲဆိုရင်ဒါ Mike Ashley ဟာ14နှစ်တာကာလအတွင်းမှာသူတို့အသင်းအတွက်စုစုပေါင်းအသုံးဈေးကဒါ468သက်86သန်းပဲသူသုံးခဲ့တာ။ဒါပြန်ရောင်းချတာတွေ356ရောင်းတာလို့သတင်းသုံးတာ129သန်းပဲရှိတဲ့အချိန်မှာဒီသူ့ရဲ့ငွေသုံးထားတဲ့အချိန်ဒီကြောင့်တရာသီးလုံးမှာ average အထင်6.9သန်းပဲသူသုံးခဲ့တယ်။အဲ့အတွက်ကြောင့်ဒီဘန်နိုင်းဆိုင်ရာဒီကိန်းကနန်းနေရာ Newcastle ဟာလူဝယ်ဖို့အတွက်အကောင်းဆုံးအခွင့်အရေးရှိတဲ့အသင်းဖြစ်လာတယ်။ဆိုတော့ဒီအချက်တွေကိုတွက်ပြီးတဲ့အချိန် Financial Times ကရဲ့ဖော်ပြချက်အရ Newcastle ပိုင်ရှင်သစ်ဖြစ်တဲ့ဘန်ဆာမန်နဲ့အမန်ဒါတို့ကတော့စောင်းရာသီဈေးကွက်မှာတင်ဒါ Newcastle အသင်းအတွက်ပေါင်တန်း200အထိသုံးခွင့်ရမယ်လို့ဆိုထားတယ်။တန်း200ကိုဒါသုံးခွင့်ရတဲ့အဓိကအချက်ကဒီ Mike Ashley မသုံးခဲ့တာဖြစ်တယ်လို့တစ်ဖက်က Premier League ကသတ်မှတ်ထားတဲ့ဘာနိုင်းဆိုင်ရာစီမင်းစီကနေရဲ့အချက်တွဲမှလည်းဝင်အောင်သူတို့ဘက်ကလုပ်နိုင်တယ်ဆိုပြောချင်တာကဒါဥရောပဘောလုံးဖွဲ့ချုပ်ကချမှတ်ထားတဲ့ FFP လို့ပြောတဲ့စီကရင်ပရီးမီယာလီဂ်ကချမှတ်ထားတဲ့ FFP လို့ပဲစီကနှစ်ခုกว่าတယ်ဥရောပမှာကျတော့တစ်နှစ်ကို12တန်းပဲရှုံးခွင့်ရှိတယ်တရားသီးလုံး3နှစ်မှသူစုစုပေါင်းမှ36တန်းနဲ့39တန်းတန်း40လောက်ပဲရှုံးခွင့်ရှိတယ်ပရီးမီယာလီဂ်ကျတော့မဟုတ်ဘူးတရားသီးကိုသူ35တန်းအထိရှုံးခွင့်ရှိတယ်300အထိ105တန်းအတွင်းရှုံးရင်ဘာပြဿနာမှမရှိဘူးအဲ့ထက်ကြုံရင်တော့အပတ်လျှော့တာတော့ဘာလို့ရှိတယ်ဆိုတော့ Mike Ashley ကအစင်ဆက်မတုံးလာတဲ့အတွက်ကြောင့် Newcastle အသင်းကဒီနှစ်ဆောင်ရသည်မှာဒါတန်းတရာချိုးရှုံးလို့ရတယ်လို့ဟိုဘက်ကလည်းရှုံးထားဒီ2019-20-20-21-22ဆိုတဲ့300သီးပေါင်းကို105တန်းရှုံးခွင့်ရှိတဲ့အတွက်ကြောင့်လုံးဝကိုစိတ်ကြိုက်နေတဲ့တန်း200သီးသုံးခွင့်ရှိတယ်အဲ့အကြောင်းလူရသည်မှာတန်း200သုံးခွင့်ရတဲ့ Mike Ashley အသင်းကိုဘယ်ကစားမတွေပိုမိုက်အက်ရှ်လီဆိုတဲ့ sorry ပိုင်ရှင်အသင်းကိုဘယ်ကစားမတွေခေါ်ယူခွင့်ဘယ်ကစားမတွေရောက်လာမလဲ continue လား aaron ramsey လားတခြားထိတ်တန်းကစားမတွေအလွတ်ပြောင်းရွှေ့ခြင်းမရမယ် maybe phopho ပါတော့ဖြစ်လာနိုင်ကြီးရှိသလိုတခြားဘယ်သူတွေရှိမလဲနီးပြအသစ်ကရောဘယ်လိုဖြစ်မလဲဒါပေးသက်တည်နေရောဘယ်လိုမြင်ကြလဲ now steve bru ပြောတဲ့စကားလေးတခွန်းတဘောကြစိတ်မကောင်းဖြစ်လို့ပေါ့အသင်းကဘယ်လိုပြောမလဲပိုင်ရှင်တစ်တဲရောက်တဲ့အချိန်မှာ steve bru ကဘာပြောလဲဆိုတော့က
ျွန်တော်အပေါ်ကိုဝေဖန်ပစ်တင်ထားတဲ့စကားတွေအများကြီးတွေ့ရတယ်ဆိုရှယ်မီဒီယာမှာလည်းတော်တော်လေးဝေဖန်ထားကြတယ်ဒီအချိန်မှာသူ့မိဘတွေမရှိတာတော်တော်လေးကံကောင်းတယ်လို့ဆိုခဲ့တယ်အဓိကသူဘာပြောလဲဆိုတော့တကယ်လို့သာကျွန်တော်မိဘတွေသာရှိခဲ့ရင်ဆိုရှယ်ပေါ်နဲ့အွန်လိုင်းမီဒီယာပေါ်မှာကျွန်တော်ပေါ်ကိုဝေဖန်ပစ်တင်ဆဲဆိုတာတွေကိုသူတို့မြင်ရင်တော်တော်လေးကိုရင်ကွဲကြည်ရင်နာကြည်ကွဲရလိမ့်မယ်ဆိုပြီးတော့စိတ်ကောင်းဖြစ်ရလိမ့်မယ်ဆိုပြီးသူကဒါစိတ်ကောင်းစွာနဲ့ပဲပြောခဲ့တယ်။ဒါပေမဲ့ Cebu ကိုတော့ဒါပိုင်ရှင်တစ်ကထုတ်ဖွယ်ဖို့ပြင်ဆင်နေတဲ့အချိန်မှာပေါင်တန်းနေရာသုံးခွင့်ရမယ်နီးပြားကဘယ်သူဖြစ်မလဲ။ယူကာဆေကရောဘယ်သူတွေကိုခေါ်မလဲ။ကျွန်တော်တို့မျှော်လင့်ထားတဲ့ထိတ်တန့်အဆင့်ရှိတဲ့မှုရင်တော့မှဖေကစားမတွေရောက်လာမလဲ။မကြာမီချင်းတွင်စောင့်ကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမည်။